ခြေရာဆေးဟာဟာတက်အလွန်ကျွဲဝတဲ့စူပါဖုဒ်တစ်မျိုးဖြစ်ပြီးတော့လူခန္ဓာကိုယ်တို့အကျိုးကျေးဇူးများစွာရှိပါတယ်။ဒါတွေကိုအချက်10ချက်နဲ့ရှင်းပြပေးပါမယ်။နံပါတ်1 Omega 3 fatty acid ကျွဲဝခြင်းခြေရာဆေးမှာ alpha linolenic acid လို့ခေါ်တဲ့ Omega 3အဆီဓာတ်များစွာပါဝင်ပါတယ်။နှလုံးကျန်းမာရေးကိုလည်းအထောက်အကူပြုပါတယ်။သွေးကြောချင်းချင်းကိုလည်းလျော့နှဲစေနိုင်ပါတယ်။အုံနောက်လှုပ်ဆောင်ချက်ကိုလည်းပံ့ပိုးကူညီပေးပါတယ်။နံပါတ်2 fiber အမြင့်ဓာတ်အလွန်များခြင်းခြေရာဆေးမှာ fiber အလွန်များလို့အစာချေစနစ်ကိုကောင်းမွန်စေပါတယ်။ဝမ်းမှန်စေပါတယ်။ဝမ်းချုပ်ခြင်းကိုလည်းသက်သာစေပါတယ်။အစာစားပြီးဗိုက်ပြည့်နေတဲ့ခံစားချက်ကိုပိုကျစေပါတယ်။နံပါတ်3ကိုယ်အလေးချိန်ထိန်းရမှာအထောက်အကူပြုခြင်းရေဆုပ်ယူနိုင်စွမ်းမြင့်တဲ့အတွက်ခြေရာဆေးဟာအစာအိမ်ထဲမှာဖောင်းလာပြီးတော့ဗိုက်ဆာတာကိုလျော့စေပါတယ်။အစာလွန်လွန်ကဲကဲစားတာကိုလည်းကာကွယ်ပေးပါတယ်။ဓာတ်ရိုက်လုံနေသူတွေအတွက်လည်းအသုံးဝင်ပါတယ်။နံပါတ်4ပရိုတင်းဓာတ်ပါဝင်ခြင်းခြေရာဆေးမှာအပင်ရတဲ့ပရိုတင်းပါဝင်ပါတယ်။ကြွက်သားတိဆောက်ရမှာလည်းကူညီပံ့ပိုးပေးပါတယ်။လေ့ကျင့်ခန်းလုပ်သူတွေအတွက်အထောက်အကူပြုပါတယ်။ခန္ဓာကိုယ်ပြုပြင်မှုကိုအကူအညီပေးပါတယ်။နံပါတ်5အယိုးနဲ့သွားကျန်းမာရေးကိုကောင်းမွန်စေခြင်းကယ်လ်ဆီယမ်မက်ဂနီဆီယမ်ဖော့စဖရိတ်များစွာပါဝင်တဲ့အတွက်အယိုးတန်မာစေပါတယ်။သွားကျန်းမာရေးကိုကူညီပေးပါတယ်။အသက်ကြီးလာတဲ့အခါအယိုးပယောဂဖြစ်နိုင်ခြေကိုလျော့စေနိုင်ပါတယ်။နံပါတ်6သွေးသွင်းတကြားဓာတ်ကိုထိန်းညှိပေးနိုင်ခြင်းဖိုင်ဘာများတဲ့အတွက်အစာစားပြီးသွေးတွင်းမှာရှိတဲ့တကြားဓာတ်မြန်တာကိုလျော့စေနိုင်ပါတယ်။ဆီးချိုယောဂရှိသူတွေအတွက်လည်းအထောက်အကူဖြစ်နိုင်ပေမဲ့ဆရာဝန်ရဲ့ညွှန်ကြားချက်နဲ့တော့ကိုက်ညီအောင်စားသင့်ပါတယ်။နံပါတ်9အန်တီအောက်ဆီဒန့်ကျွဲဝခြင်းအန်တီအောက်ဆီဒန့်တွေဟာခန္ဓာကိုယ်ဆဲတွေကိုကာကွယ်ပေးပါတယ်။အိုမင်းရင်ရောင်မှုကိုနှိကွေးစေပါတယ်။ကိုယ်ခံအားကိုလည်းအထောက်အကူပြုပါတယ်။နံပါတ်10နှလုံးကျန်းမာရေးကိုကောင်းမွန်ခြင်းOmega 3 fiber နဲ့ antioxidant ပေါင်းစပ်အာနိသင်ကြောင့်ကိုလက်စထရောကိုထိန်းညှိပေးနိုင်တယ်။သွေးဖိအားကိုအနည်းငယ်လျော့စေနိုင်တယ်။နှလုံးရောဂါဖြစ်နိုင်ခြင်းကိုလျော့စေနိုင်ပါတယ်။နံပါတ်9အားအင်တိုးစေခြင်းကာဗွန်ဟိုက်ဒရိတ်ပရိုတင်းနဲ့ healthy fats တွေပါဝင်တာကြောင့်အားအင်ကိုကြာရှည်ပေးတယ်။လေ့ကျင့်ခန်းလုပ်သူတွေအလုပ်ပင်ပန်းသူတွေအတွက်အသုံးဝင်ပါတယ်။နံပါတ်10အသားရည်နဲ့သပင်တို့အကျိုးရှိခြင်းOmega 3နဲ့ antioxidant ကြောင့်အသားရည်ကိုစိုးပြေစေတယ်။ရောင်ရမ်းမှုကိုလည်းလျော့စေနိုင်တယ်။သပင်ကျန်းမှာတန်ဆွမ်းလာဖို့အတွက်အထောက်အကူပြုပါသေးတယ်။ထပ်ပြီးတော့ဘယ်လိုစားသင့်လဲဆိုတာကိုလည်းပြောပြပေးပါမယ်။ရေထဲမှာ15မိနစ်သို့မဟုတ်30မိနစ်ခန့်စိမ်ပြီးတော့တောက်နိုင်ပါတယ်။ဒိန်ချင်း နို့ smoothie အိုမရီယက်သို့မဟုတ်အတုပ်ထဲကိုထည့်စားနိုင်ပါတယ်။တနေ့ကိုတစ်စွန်းနှစ်စွန်း15ဂရမ်သို့မဟုတ်30ဂရမ်လောက်စားတာကလူအများစုအတွက်သင့်တော်ပါတယ်။သတိပြုရန်ကတော့ပထမစစားတဲ့အခါမှာနည်းနည်းချင်းစားပါဖိုင်ဘာများတဲ့အတွက်ရေများများတောက်ဖို့လိုပါတယ်ရေမစိမ်ဘဲနဲ့အများကြီး၆စားတာကလေချောင်းမှာကတ်နိုင်တဲ့အန္တရာယ်ရှိတာကြောင့်ရေများများတောက်သင့်ပါတယ်ခြေရာဆေးကိုတင့်တော်တဲ့ပမာဏအနေနဲ့ပုံမှန်စားပေးမယ်ဆိုရင်တော့နှလုံးကျန်းမာရေးအစာချေစနစ်ကိုယ်အလေးချိန်ထိန်းခြင်းနဲ့အယိုးတန်မာရေးအပါအဝင်ကျန်းမာရေးအကျိုးကျေးဇူးများစွာကိုရရှိနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်အခုဝေမျှပေးတာကတော့ခြေရာဆေးရဲ့ကောင်းကျိုးအချက်10ချက်ပဲဖြစ်ပါတယ်ဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုရင်တော့ like share subscribe လည်းလုပ်သွားပေးပါအောင်ခင်ဗျာနောက်ထပ်ဗီဒီယိုတွေမှာဘယ်လိုကျမ်းမာရေးဘူးတုဒတွေနဲ့ပြန်လာမလဲဆိုတာစောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ပြောကြရင်းနဲ့အခုဗီဒီယိုလေးကနေနှုတ်ဆက်လိုက်ပါရစေဗျာ